မင်္ဂလာပါကျွန်တော်ဆမ်မင်းလူရဲ့နေပူမိုးရွာဆိုတဲ့ဝတ္ထုထိုးလေးကိုဖျက်ပြခြင်းလို့ပါနေပူမိုးရွာသူတို့ကိုသူတို့မတက်ပြောင်းအုပ်စုဟုခေါ်ကြသည်ဟိုးရှိရှိကနမဲကျော်စူပါတခိုးကြီးမတက်ပြားကိုအားကြပြီးမှိတ်ခေါ်ထားခြင်းဖြစ်သည်ခါခေါ်ကပိုင်းနှိုင်များဓာခေါ်ဓမြများလိုပင်သူတို့သည်လည်းဥပရေပြင်ပကလူများဖြစ်သည်တို့ရရင်တအုပ်စုနှင့်တအုပ်စုမစည်းလုံးမိကြချင်းတကယ်တော့လေလူစိုးတခိုးဆိုသူများသည်တခါတည်းကိုပင်သစ္စာဖောက်ခြင်းဖောက်တတ်သူများဖြစ်ရာတခြားအုပ်စုတွေနှင့်စည်းလုံးမှုရှိဖို့မလွယ်ချေထို့ကြောင့်ပင်သူတို့ကိုဥပရေပတ်တော်သားများကအမြင်အနိုင်ရနေခြင်းဖြစ်သည်သူတို့တွေအချင်းချင်းမယိုင်းပင်းကြခြင်းကပင်လူကောင်းသူကောင်းတို့ဖို့ကံကောင်းနေခြင်းဟုယူဆရမည်ဖြစ်၏ဓမ္မတွေကသူတို့သာလူချင်းရှင်၍တည်ရဲသူများဖြစ်၍တတ္တိရှိသူများဖြစ်သည်။ကပိုက်နှံ့များသည်လူအလစ်တွင်သာနှံ့ရဲကြသည်။တခိုးများကအိပ်ပျော်နေသောလူများ၏ပစ္စည်းကိုယူချင်းဖြစ်၍တရေပေါ်နေသူများဟုဆို၏။ကပိုက်နှံ့သူများကလည်းမိမိတို့သည်အနှိုက်ခံရမည်သူနှင့်ပညာချင်းပြန်၍အယယူချင်းဖြစ်သည်။တများ၏လိုလက်နက်အာမကိုတခိုးတွေလိုလေညအမောင်ကိုအကာအကွယ်ယူသူများမဟုတ်ဟုခြေပကြသည်တခိုးတွေကလည်းဓမြဆိုသည်မှာလက်နက်မဲ့သူကိုအကြောင်းမဲ့တသက်အနိုင်ကျင့်ခြင်းဖြစ်သည်လူတက်တက်သည်ကပိုင်းနှိမ်များကအစဉ်အတန်းနှိမ်သည်အုပ်စုလိုက်တောင်းချမ်းတက်သည်မိမိတို့လိုတကိုယ်တော်မစွန့်စားရဲအခိုင်အခန့်ကာယံထားသောအိမ်များတဲ့သို့ပညာသားပါပါထိုးပေါက်ဝင်ရောက်နိုင်သူများမှာမိမိတို့သာဖြစ်၍ဂုံယူထိုက်သည်ဟုယူဆချလေသည်မတက်ပြားအုပ်စုများမှာတနေ့ရတွင်မကြာခဏစုံကြသည်လူစုံတက်စုံတော့မဟုတ်ထိုနေရာသို့ရောက်ခွင့်ကြုံသူများသာဖြစ်သည်ထိုအခါတွင်တယောက်နှင့်တယောက်အတွေ့အကြုံချင်းဖလှယ်ကြသည်ဝါရင့်ပြည်သူတွေကမြို့သေးသူတွေကိုသင်ကန်းစာပေးကြသည်ကားရီဓာရီနဲ့မတို့နဲ့မတူတဲ့ကိစ္စကတော့သူတို့ကလူအုပ်စုတောင်းမှကောင်းတာမတို့ကြတော့လူနည်းလေကောင်းလေပဲအများဆုံးနှစ်ယောက်လောက်ပဲကောင်းတယ်အကောင်းဆုံးကတော့တကိုယ်တော်ပဲမတို့လိုလူမျိုးဆိုတာကကိုကကျူးရင်ကို့ဒူးတောင်ယုံရတာမဟုတ်ဘူးစကားအဖြစ်ပြောတာမဟုတ်ဘူးကိုလူတို့တကယ်ကတခါကငါအိမ်တအိမ်ဝင်ခိုးရင်ကစပွဲပေါ်တင်ထားတဲ့ပန်းအုပ်ကိုသူနဲ့ဝင်တိုက်မိလို့ပန်းအိုးကကြကွဲရောအိမ်ရှင်တွေနိုးလာလို့မနေလွတ်အောင်ပြေးခဲ့ရတယ်ဒီကိုယ်တော်ပါချိန်ကပြောလိုက်သည်ပါချိန်ဆိုသောနာမည်မှာသူ့နာမည်ရင်းတော့မဟုတ်သူ့နာမည်ရင်းကိုတော့ဘယ်သူမှမသိကြချေသူသည်အလုတ်ကလေးဖြစ်လို့ငွေရားကလေးရှိပြီးဆိုရင်သုံးလိုက်ဖြုံးလိုက်နဲ့နေတတ်သည်ဖေကစားဝါဒနာပါသည်မကောင်းသောအလုပ်ဖြင့်ရသောပတ်စံသည်မကောင်းသည့်နည်းဖြင့်ပင်ကုန်တက်သည့်သဘာဝတိုင်းအမြဲလိုလိုဖဲရှုံတတ်သည်ထို့ကြောင့်လည်းသူသည်အမြဲလိုလိုပိုင်ချနေတတ်သည်ဤသို့ဖြင့်သူနာမည်ဘာချိုင်တွင်လာခြင်းပင်သူသည်အားလုံးထဲတွင်ဝါအရင်ဆုံးအသက်အကြီးဆုံးဖြစ်၏50နီးပါးပင်ရှိနေပြီတကယ်ဆိုရင်သူအသက်ရွယ်နှင့်ဒီလုံလို့ဖို့မကောင်းတော့ဒီအလုံဆိုတာကလည်းကြော်ဟဲလွှားဟဲပြေးဟဲနဲ့တွက်လက်ဖြက်လက်နေမှကောင်းတယ်မဟုတ်လားသူနဲ့တတူရွယ်သူခက်ပြိုင်တွင်ဆိုရင်တချို့လဲအမြင်မှန်ရပြီးကောင်းရောင်းကောင်းဝယ်လောက်ကင်စားကြတချို့လဲအချားပြစ်မှုမျိုးစုံနဲ့ထောင်တန်းနှစ်ရှည်ကြာခံနေကြရသည်သူသာလျင်တာမယာတန်ရုံးစင်ကလည်းမရှိသုံးတွယ်ဖြုံးတွယ်သဖြင့်ကုန်ခန်းသွားလိုက်အကြံဖန်ကလေးပြန်လုံလိုက်ဖြင့်ဒီတန်တရာထဲမှာလုံးလေချာလဲလိုက်နေတော့တခိုးဆိုတာဘယ်တော့မှလက်နဲ့မကန်ရဘူးကွာလက်နဲ့ဆိုတာလက်ထဲမှာအသင့်ရှိနေရင်အရေးကြုံလာတဲ့အခါသုံးမိမှာပဲ
တမှုကနှမှုဖြစ်အောင်လုပ်တာနဲ့အတူတူပဲအကောင်းဆုံးကဟန်ပုံမပေါ်ရင်ထွက်ပြေးပြေးပေါက်မရှိဘဲဖြစ်နေရင်အသာတကြီးအဖမ်းခံလိုက်ဝိုင်းရိုက်တော့မယ်ဆိုရင်မရှိလို့လှုပ်ရှားရတာပါဘာညာဆိုပြီးတနာလောက်အောင်ပြောအင်ရှင်ကိုရံမမှုမိစေနဲ့ကွာငါတငယ်ချင်းတယောက်ဆိုရင်အင်ရှင်ကမိသွားတာကိုဓာတ်နဲ့ထိုးတက်လိုက်ပြီလို့ထောင်အနှစ်20ကျသွားတယ်ဟုတ်ဩဝါဒပေးတယ်လေသည်ကိုဘချင်းပြောတာမှန်တယ်ဗျတယောက်ကထောက်ခံလိုက်သည်ဟုတ်တယ်ကိုကကျူးရင်ကို့ဒူးတော်မယုံရဘူးဆိုတာတိတ်မှန်တယ်မဟာကာဘော်လိတ်ကဝင်ပြောသည်ညီဖြစ်သူဆူလကာဘော်လိတ်ကသူ့အကိုကိုမျက်ထောင်နေခြင်းနဲ့မချေမနှက်ကြည့်လိုက်၏သူ့ညီကိုသည်တခိုးသာဖြစ်မလာဘူးဆိုရင်လေရင်ပြန်တီထွင်သူရိုက်ညီနောင်လိုကြော်ကြားကောင်းကြော်ကြားလာနိုင်ပေသည်သူတို့နှစ်ယောက်ကအဆောက်အအုံတစ်ခုအတွင်းသို့ twin pot ဝင်ရောက်ရာတွင်ပစ္စည်းကိရိယာအမျိုးမျိုးကိုအသုံးပြုခြင်း၌အလုံးဝါဒနာထုံ၏ညီဖြစ်သူသည်နိုင်ငံခြားရုပ်ရှင်ကားများထဲမှအထူးထူးသောပစ္စည်းကိရိယာစံတို့ကိုသုံးပြီးဗန်တိုက်ကြီးတွေရတနာတိုက်ကြီးတွေကိုဖောက် twin သည်စောရမင်းသားတွေကိုအလုံးအားကြသည်ထို့သို့သောဤဖြင့်ကြီးကြီးကျယ်ကျယ်ခိုးယူသောလူတစ်ယောက်အကြောင်းဖြစ်သည်ဒိုင်ယာဘောလစ်စကားချောင်းကိုမကြံခဏတဖွားဖွားပြောသည်ဒိုင်ယာဘောလစ်ဖြစ်ချင်၏ထို့ကြောင့်သူကိုဒိုင်ယာဘောလစ်နှင့်ခတ်ဆင်စဉ်ကာဘောလိတ်ဟုခေါ်ကြခြင်းဖြစ်သည်သူကအငယ်ဖြစ်၍ဆူလာကာဘောလိတ်သူ့အကိုကိုမဟာကာဘောလိတ်ဟုခေါ်ကြ၏သူတို့ညီကိုနှစ်ယောက်သည်တော့တူအမျိုးမျိုးလွန်ဘူးများမှန်ဖြတ်စိန်သောတန်ဖြတ်ကကြီးစသည်တို့ကိုကျွမ်းကျင်စွာအတုံးချတတ်သည်ထို့ပြင်သူများတွေမတုံ့ဖူသေးသောနီးများကိုပင်တီထွင်အသုံးပြုတတ်၏။အောင်မြင်ခဲ့တာတွေလည်းရှိသည်။စတိုးဆိုင်တဆိုင်ကိုဖောက်ထွင်းဝင်ရောက်ဖူးသည်။ဆိုင်ပန်ရှင်ကသူ့ဆိုင်၏လုံခြုံမှုကိုအထင်ကြီးထားပုံရ၏။ဖြစ်နိုင်လောက်သည်။တကားကတန်တကားဖြစ်သည်။ဘယ်လိုမှဖောက်ထွင်းဖို့မလွယ်။တနည်းပဲရှိသည်။ဆွဲတကားဖြစ်၍အောက်ခံဘိန်းကိုမြောင်းထဲကလွတ်အောင်မပြီးအန်လွဲအောင်လုပ်လူတကိုစားဝန်နိုင်အောင်ဟာရမည်ဒါကလည်းအတော်မလွယ်သည့်ကိစ္စတန်တကားကြီးကိုဆွဲမာဖို့လူအင်အားအနည်းဆုံး10ယောက်လိုမည်လူနည်းနည်းနှင့်တိတ်တိတ်ဆိတ်ဆိတ်လိုရမည်ကိစ္စမှာလူ10ယောက်လောက်ဟေးဟာဘယ်လေးဆက်အော်ပြီးလုပ်နေလို့ပဲဖြစ်ပါမလဲတို့ရရင်သူတို့ညီကိုနှစ်ယောက်ထင်းနှင့်ဖြစ်အောင်လုပ်သွားသည်မော်တော်ကားခြိုက်ထောက်ရခြင်းသုံးသောခြိုက်ကိုအသုံးပြုသည်၄၅တန်ရှိသောကားကြီးတွေကိုပင်မြောက်ကျသွားအောင်ကြိုက်ထောက်လို့ရသေးတာပဲတန်တကားလောက်ကအသာကလေးပင်သူတို့အောင်မြင်သည်ညွမျိုးမျက်မျက်ကလေးစားလိုက်ရသည်တို့ဖြင့်နောက်တစ်ချိန်အကြံကြီးကြံကြပြန်၏ဒီတကားပိုပြီးအနုစိတ်ရသည်ပစ္စည်းကိရိယာဆုံးအောင်ယူသွားရသည်ရေဆုပ်ဆက်မော်တော်တစ်လုံးကိုဝင်ဖြုတ်ကြမည်ဖြစ်သည်ကျိုတင်စနီးနာထားချက်ရတိထားသမျှမှာမော်တာကဂျပန်လို့အသစ်ဆက်ဆက်ဖြစ်သည်အပြင်စီ9000လောက်တန်သည်ညလူချီတိတ်ချိန်လောက်တွင်သူတို့ညီနောင်ခြံစည်းယိုနာချင်းကပ်သွားသည်တန်ဆူကျူအဟောင်းတွေယော်ရီယော်ရဲကာထားသဖြင့်တိတ်မခတ်ခဲပဲဝင်နိုင်သည်ညီဖြစ်သူကာဘော်လိတ်ကနိုင်ငံခြားရုပ်ရှင်ကားတွေထဲကလိုမျက်နှာတွေလက်တွေကိုစေးမဲချေသွားဖို့အကြံပေးခဲ့သေးသည်အကိုကမလိုပါဘူးကွာငါတို့အသားကငကိုကလေးကမဲပြီးသားပါဟုပယ်ချလိုက်သည်တိုးတိုင်အောင်ညီကာဘော်လိတ်ကဂျာကင်နက်ပြာရောင်နဲ့ဘောင်းမီအနက်ကိုဝေးပြီးကင်းဘက်ဖက်နက်ကိုစေးမဲတို့၍စီးလာခဲ့သည်ခါမှသူကိုပိုင်းတီထွင်ထားသောကပတ်ပလာယာဝတ်ဦးလက်လွန်သွားစသည်တို့ကိုသူ့နေရာနှင့်သူထည့်ထားချိတ်ထားနိုင်သည်ကျော်ကုန်မှာတော့ဒီနေ့ကိစ္စအတွက်အရေးပါဆုံးဖြစ်သည့်ဂက်စပူသူကသူရင်ငုတ်သမားတယောက်နဲ့တူသည်ဟုထင်ပြီးအတော်ချိန်နဲ့နေမိသည်အိုတိုက်အဆောက်အအုံငယ်လေးစီတို့တွန်းကျင်တိတ်ဆိတ်စွာပြေးကပ်လိုက်ကြသည်အရေးအကြီးဆုံးအပိုင်းကတကားကိုဖွင့်ဖို့ပင်ဖြစ်သည်တော်ယုံတန်ယုံနှင့်ဖွင့်ဖို့မလွယ်တမတ်နီးပါးထုရှိသည့်တန်တကားတော့ကလည်းအမခံတော်ကြီးတို့ရရင်ကိစ္စမရှိသူတို့မှာပစ္စည်းကိရိယာတွေပါသည်အခုဖြစ်သူကလက်တို့လိုက်တော့အခါ
ညီကတန်တူရင်းအငယ်စားလေးဖြင့်ကလန့်လိုက်သည်တော့ခွင်းပြုတ်ထွက်သွား၏ညီဖြစ်သူကဝမ်းသာအားရဖြင့်စိတ်လောကြီးပြီးတော့ကိုဖြုတ်ရန်လှမ်းလိုက်သည်အမလေးပြလန့်ပြီးအော်သည်ဒါပြောကောင်းမလဲဗျခွေးပြေးဝက်ပြေးပြေးလိုက်ရတာဘယ်နဲ့ဗျ gas မီးတောင်နဲ့တလောက်တောင်အပူပေးထားတဲ့တော့ကိုသွားကင်တာကိုဒီကောင်ကအတလောက်စိတ်မချရတာမဟာကာဗောလိကသူ့ညီကိုအပြစ်ကျင်သည်ဆူလာကာဗောလိကလည်းအောင်မာမင်းကရောကွာလူတွေနိုးပြီးထလိုက်တော့ကိုလွတ်ယုံပြီးတယောက်တည်းပြေးလာမို့လားငါမှသာဂတ်စပူးကြီးကတစ်ဖက်ပစ္စည်းကရိယာတွေတိုးလို့တွဲလောင်းနေအထွက်မှာကပတ်ကတန်ဆူးချိုးနဲ့ညီးပြီးကနန်းလက်မတစ်ခုနဲ့ပလာယာတစ်ခုကြကြံခဲသေးတယ်ကိုကမရတဲ့အပြင်ကိုစီကပစ္စည်းတော်ပြန်ပါသွားသေးတယ်ဟိုထောင်ကသူ့တယောက်တည်းသာရေချက်တော့တကြီးကြီးအတန်ဖြင့်ရေလိုက်သည်ထို့ကြောင့်ပင်သူ့ကိုအယစ်ဟုခေါ်ကြခြင်းဖြစ်သည်မင်းတို့ညီကိုနှစ်ယောက်ဟာတိတ်မထူးပါဘူးကွာဟိုပုံမြင်ရှိပါရောလားကြီးညီနောင်လေလေမုန်တိုင်းကြားပြီးတကွဲစီပြန်သွားကြတာတကောင်ကသူတော်ကောင်းရဲ့တိတ်ကြီးစီရောက်ပြီးတကောင်ကလူစိုးရီစီရောက်သွားတာလေမင်းတို့ညီကိုကတော့လေမုန်တိုင်းတက်ရင်လူစိုးတွေစီကိုချီနှစ်ကောင်စလုံးသူ့ထက်ငါဦးအောင်ပြန်ကြမယ်ကောင်တွေညီကိုနှစ်ယောက်ကပရစ်ကိုတယောက်တခွန်းစီပြစ်ပြစ်နှစ်နှစ်ဆဲလိုက်သည်စေပေါ်လိုက်တူကလေးကိုဖွာ၍မင်းရင်လဲနေသောမော်ဆရာကထားထိုင်လိုက်ပြီးကိုနဲ့အဖော်ခေါ်သွားတဲ့လူကအသုံးမကျရင်ပြဿနာဖြစ်တတ်တယ်ဆိုတာမှန်ပါတယ်တခါတလေကြတော့လေအဖော်မပါပဲတယောက်ချင်းခံရတတ်တယ်ကွာမောစရာသည်ဝါထရံကိုအသာဖြဲ၍ရှို့ဝင်လိုက်သည်အိမ်ထဲရောက်ပြီလက်မောင်းမှခြီလာသောလက်ဖွဲ့ကိုစမ်းကြည့်သည်ဒီလက်ဖွဲ့ကအလွန်စွမ်းသည်လက်ဖွဲ့အစွမ်းကြောင့်တော်ယုံတန်ယုံဖြင့်သူ့ကိုလူတွေမမြင်နိုင်ဒီညဖို့ပူတော်မမြင်နိုင်မိတွေပြက်နေသည်သူကခြေတံကိုလုံအောင်ထိမ့်ပြီးနေရာရွှေ့လိုက်သည်မောင်းထဲမှာမျက်စိကျင်သားရအောင်ခဏဆောင်သည်ညအမောင်မှာကြည်နေကြမို့အမြင်အာရုံကခဏချင်းမှထက်မြက်လာသည်ဤလေကအိမ်မှားဝင်မိသလိုလိုနှင့်လိလာထားခဲ့သည့်အတိုင်းကက်ဆက်ကစပွဲပေါ်မှာရှိနေသည်ထိုနေရာသို့အသားကလေးရွှေ့လာသည်ကက်ဆက်ရှိရာသို့လက်အလန်းလိုက်တွင်ဟဲ့ကောင်မလုံနဲ့တုံငင်းနေဖြစ်သွားသည်အင်းရှင်နိုးနေပြီခွေးမလားမင်းဝင်လာကလေးကတိလို့စောင့်နေတာကွာအင်းရှင်သည်သူနဲ့လေးငါးပေအကွာမှာရန်နေသည်လက်ထဲမှာတခုခုရှိကြောင်းသူခံမှန်းမိသည်တမြောင်ဖြစ်မည်သူကိုအလစ်ဝင်မစောပုံထောက်တော့တိတ်တတိကောင်းမြည်ပုံမပေါ်ဟန်ကို့ဖို့လောက်ရမည်ထွက်ပြေးစရာထွက်ပေါက်ကလည်းမရှိထရံကိုဖြဲပြီးပြန်ထွက်ဖို့လည်းအချိန်ရမည်မဟုတ်အင်းရှင်ကရှိမတူရဲပဲဖြစ်နေသည်ထို့ကြောင့်မော်ဆရာကသူ့မှာလည်းလက်နဲ့ရှိနေသည့်ဟန်မျိုးဖြင့်လက်ကိုတခုခုကင်ထားသလိုလုပ်ပြီးနည်းနည်းမြှောက်လိုက်သည်အင်ရှင်ကနောက်တလန်းဆုတ်သွား၏ဟန်ကြပြီမော်ဆရာရှစ်တလန်းတိုးသည်အင်ရှင်ထက်ဆုတ်သည်ဟဲ့ကောင်တခိုးရှစ်မတိုးနဲ့နော်တခိုးကမပြေးရပဲအင်ရှင်ကပြေးမိကိန်းနဲ့လာဆိုင်နေပြီမော်ဆရာကအခွင့်အရေးကိုလက်လွတ်မခံရှစ်ဆက်တိုးသည်အင်ရှင်ကနှစ်လန်းသုံးလန်းဆုတ်သည်မောင်ထဲမှာမို့နည်းနည်းဝေးသွားလျင်ကောင်းကောင်းမမြင်ရတော့ခုနေခါထွက်ပြေးရကောင်းမလားမဖြစ်သေးတစ်ချက်လောက်တော့ထက်လှန့်လိုက်ရအောင်မယ်မော်ဆရာရှစ်တလန်းအတိုးဟဲ့ကောင်မင်းနော်ထက်မတိုးနဲ့နော်ငါထက်ပြီးနောက်ဆုတ်လို့မရတော့ဘူးထရံနဲ့ကြောနဲ့ကတ်နေပြီအင်းရှင်အတန်ကတုံနေပြီမော်ဆရာကအခွင့်သာကိုက်ခုံအုပ်မြည်ဟန်ဖြင့်ဟိတ်ဆိုခြောက်လိုက်သည်အင်းရှင်ကလည်းရောင်ပြီးလက်ထဲကတမြောင်ကိုလွှတ်ချ၍တအထစ်ထစ်ငုံငုံတခိုးဟုဩတော်မြည်မော်ဆရာကခုံအုပ်လိုက်သည်နှစ်ယောက်သားလုံးထွေးနေသည်မော်ဆရာက
မိယာကိုလှမ်းထိုးသည်မျက်ခွက်ကိုထိုးမိ၏အင်းရှင်ကလည်းခြေထောက်ဖြင့်ကြောက်ကန်ကန်ထဲလိုက်သည်မော်ဆရာပက်လက်လန်ထွက်ပြီးတိုင်နှင့်နောက်ဆက်အရှိန်ပြင်းစွာဆောင်သည်မိုက်ကနေပြာကနေဖြစ်သွား၏အမူးပြေသွားတော့သူ့ကိုတိုင်မှကျိုးနှင့်တုတ်ထားကြောင်းသိလိုက်ရသည်သူရှိမှအင်းရှင်ကမိခွက်တစ်ဖက်ဓမြောင်တစ်ဖက်ဂိုင်း၍ရက်နေသည်မျက်လုံးတစ်ဖက်ကသူထိုးထားသဖြင့်ဖူးရောင်နေသည်ဒေါသထွက်နေပုံနဲ့ရသည်မော်ဆရာကမျက်လုံးကလေးကလေးကလေးဖြင့်မော်ကြည့်သည်ခွေးတခုဓမ္မကြီးစံမင်းထိုးထားတဲ့တန်ရာမင်းမျက်လုံးကိုပြန်ဖောက်ပစ်မယ်ကော့ဓမြောင်ကမျက်နာနာဝဲလာသည်မလုပ်ပါနဲ့ဆရာရဲ့ချမ်းသာပေးပါဘာကော့ဟွန်းမင်းနဲ့ရွက်ကိုပါဖျက်ပစ်မယ်ကြောက်ပါပြီခမသားတကန်ကန်ဖြင့်ပြောတာပြောကျင်းတာကျင်းနေတော့လဲတကယ်မလို့ရဲခြေထောက်နဲ့တစ်ချက်ပိတ်ကံပြီးနောက်ခေါက်တုံခေါက်ပြန်ရှောင်းနေပြန်သည်အတော်ကြာမှတစုံတစ်ခုစဉ်းစားမိဟန်ဖြင့်မိခွက်နှင့်ဓမြောင်ကိုစပွဲပေါ်တင်ပြီးနောက်ဖေးဖက်ထွက်သွားသည်ပြန်လာတော့လက်ထဲမှာရေဘုံတစ်ဘုံကိုဆွဲလာသည်ဟာဟာမင်းကိုအကောင်းဆုံးနည်းနဲ့ပညာပေးရမယ်မော်ဆရာကောင်းပေါ်သို့ရှည်လောင်းချသည်အာရှည်ခဲရည်တမျှအေးဆက်နေတဲ့ညသိပ်ရည်တွေတကိုယ်လုံးရွှဲညက်သွားသည်ကြောတွေကစိတ်ကနေဖြစ်သွား၏အင်းရှင်ကပရင်းမောက်တကားကိုတွားဖွင့်လိုက်သေးသည်စောင်းလေဤအအေးဆုံးမြောက်ပြန်လေကတိုးဝင်လာသည်မော်ဆရာတုံသွား၏အင်းရှင်ကခြေညက်အားရစွာပြုံးပြီးပလက်ကထိုင်ကိုဆွဲ၍ထိုင်သည်ရှစ်တဲတဲမှမိမ့်မိန်ကြီးအရသာခံကတစိမ့်စိမ့်ထိုင်ကြည့်နေသည်အတော်ကြီးကြတော့မော်ဆရာထိုက်ခိုက်တုံနေပြီအင်းရှင်သည်စိတ်ကူးပေါက်တိုင်းရေထထလောင်းသည်ထုံမြနှင့်အမရသည်ပဲရက်ခတ်ပေးသေးသည်မော်ဆရာမခံနိုင်တော့ဟဲ့လူရှစ်ကြီးခိုးပါရဲ့ဗျာရဲလက်အမှဖြင့်အပ်ပါတော့ဒီမှာချမ်းလို့တေတော့မယ်မအပ်သေးဘူးကွာမနဲ့ကြမှာအမှန်မော်ဆရာကမေးချင်းရိုက်နေပြီတဖြည်းဖြည်းတကိုယ်လုံးတုန်တက်လာပြီငုံနေတော့နှစ်ဖြန်းယောဂပြန်ထလာပြီမော်ဆရာကတဟီဟီအော်ပြီးတုန်နေသည်ကိုကြည့်ရင်အင်းရှင်မှလန့်လာဟန်ကြူသည်ဟဲ့ကောမင်းတိတ်ချမ်းနေပြီလားဟုတ်အမလေးငါပြားတန်နေပြီဗျအင်းရှင်သည်ဘာလို့ရမှမသိဖြစ်သွားသည်မော်ဆရာကအထစ်ထစ်အငေါငေါဖြင့်ရှီရင်းနှွေးလေးတစ်ခွက်လောက်ပေးပါလားဗျာအင်းရှင်လည်းရောင်ရောင်ကန်းကန်းဖြင့်ရင်းနှွေးသွားယူသည်ကျိုးဖြည့်မပေးရသဖြင့်ဗဇက်နာတည်ပြီးသူကိုယ်တိုင်တိုက်သည်မော်ဆရာကရင်းနှွေးတန်ကုန်ကိုမှုတ်တော့ပြီးတလက်စားလေပါရာစီတမောလေးတလုံးလောက်ပါတိုက်ပါလားဗျာဟာဒါနဲ့မင်းကိုဆေးတိုက်ပြီးတနာလို့လွတ်လပ်ရောလားဟုကျဆုတ်ခေါ်ညံချေကဝင်မေးသည်ဘယ်လွတ်မလဲကွာဆေးရုံကိုခေါ်သွားတာပေါ့ဆေးရုံကလည်းဆင်းရောဟဲ့ဟဲ့အချုပ်သေးတန်းဝင်ရတာပါပဲလူမိခံရတဲ့အထဲမှာတော့ငါအဖြစ်မျိုးကအတော်ရေရတယ်ကွာပိယကပြောသည်ထို့နောက်တကြီးကြီးမြေအောင်ရေလိုက်ပြီးအရင်နေ့ကငါမှအိမ်တအိမ်ကိုဝင်မယ်လို့စိတ်ကူးမရှိဘူးကွာဟိုလျှောက်ကြည့်ရှောင်ရှောင်ရင်းအိမ်တအိမ်ရဲ့နောက်ဖေးတကားကနင်းနေဟနေတာပေါ့တွေ့တယ်ကွာအချိန်ကအချိန်မတော်ကြီးမိတွေလည်းမှိတ်လို့တမင်ဖွင့်ထားတာမဖြစ်နိုင်ဘူးမိပြီးတကားမပိတ်မိတာဖြစ်မယ်ဘာပဲဖြစ်ဖြစ်အခွင့်သာရင်အလုပ်ဖြစ်သွားမှာပဲဆိုပြီးအိမ်နာအသာကတ်သွားတယ်လူသံသူသံမကြားရဘူးအိမ်နေကြပြီထင်တယ်အတော်ကြောင်းအောင်နားစွန့်ကြည့်သေးတယ်သိကြပြီဆိုမှတကားဖွင့်ပြီးအိမ်ထဲဝင်လိုက်တယ်မဆိတ်ကူကရတဲ့ပစ္စည်းကလေးတွေတိမ်ကျုံဆွဲပြီးလက်မလို့ပဲပရစ်ကကာဗော်လိတ်အငယ်ကောင်လက်ထဲမှစီပေါ်လိတ်ကိုယူ၍နှစ်ဖွာသုံးဖွာဖွာပြီးမှဆက်ပြောသည်မိဖို့ကြောင့်နဲ့ရောက်မှာ
ခြေောက်ကတော့ဖွာနေတာပဲကျန်းကိုကမခိုင်တော့ကျွီကနေမိသွားရောအဲ့ဒီချိန်မှာအိတ်ခန်းလေးကမိမတန်တန်ထွက်လာတယ်အကိုလာတယ်နားထောင်နေကြသူများစိတ်ဝင်စားလာသည်ငါကငြိမ်းနေတော့နောက်တစ်ခါအကိုလာလို့ထပ်မေးပြန်ရောငါကိုသူ့ယောက်ျားနဲ့မှားနေပြီလို့ထင်တယ်အိတ်ခန်းလေးကလှုပ်လှုပ်ရှားရှားအတန်ကြတော့ငါလည်းဘာလို့ရမှမသိဘူးငြိမ်းကုတ်နေတော့လာလေဟိုနွားကြီးအပြင်သွားပါပြီအကိုရဲ့တဲ့လက်ဆက်တတော့အဲ့ဒီမိန်းကလေးကသူ့လင်ကြီးခွေရမှာဖောက်ပြန်နေတာကိုငါကိုသူ့အကောင်မှတ်လို့မင်းကရောရောရှိဝင်မလို့ဘူးလားနေစမ်းပါဦးအဲ့ဒါနဲ့ငါလဲရောင်ရောင်ကန်းကန်းနဲ့အဟန်းဆိုချောင်းဟန်တန်ပေးလိုက်ရောအဲအဲ့ဒီမှာပဲပြဿနာကအိမ်ထဲမှာကငါတယောက်တည်းမဟုတ်ဘူးအခြားတယောက်ရှိသေးတယ်သူ့အကောင်ပေါ့သူကလဲအဟန်းဆိုချောင်းတန်အပေးနှစ်ယောက်ပြန်သူထွက်သွားတာပေါ့ဖြစ်ပုံကဒီကောင်ကငါကိုလင်ကြီးပြန်လာပြီးသူ့ကိုချောင်းနဲ့မှတ်လို့လန့်ပြီးပုံနေတာအထဲကမိမကလည်းစိတ်မရှိတော့ပဲထွက်လာတော့ဟိုကောင်ကလည်းလန့်ပြီးနောက်ဖေးပေါက်ကအထွက်ငါကလည်းလစ်အပြေးနှစ်ယောက်ဝင်တိုက်မိကြရောအလဲလဲအပြူပြူပေါ့ကွာမိမကမီးဖွင့်လိုက်တော့ငါကိုတွေ့သွားတာပေါ့အော်ရောလားဘယ်အော်ရဲမလဲကွာအော်လို့လူတွေရောက်လာရင်သူ့အကောင်ပါမိမကိုဒါနဲ့ငါလည်းအိမ်မဝင်ပြီလို့ပါဗျာ sorry ပဲဆိုပြီးလစ်ထွက်လာရတယ်ရှိကြသည်လူမမိပဲတယောက်တည်းပိတ်မိနေတာမျိုးကပိုပြီးဖြုံဖို့ကောင်းတာဟုတ်။ကြောင်လေးလေကားကအားချမခံပြောလိုက်သည်။သူကကြောင်လဲကြောင်သည်၊လိန်လဲလိန်တတ်သည်။အစကလေးကထောင်တတ်သည်။ထို့ကြောင့်ကြောင်လေးလေကားဟုခေါ်ကြခြင်းဖြစ်၏။သူသည်ကြီးမနှုတ်ပွဲလုပ်သူများနှင့်အတူရောရောင်၍လိုက်ရင်းအခြေအနေကြည့်သည်။ဘဲအင်ကိုဝင်လျင်ချောင်းမလဲဟုအကဲခတ်သည်။တဖြည်းဖြည်းလူပါလာသည်ကြီးမနိုးပွဲလုတ်သူများလဲမောပြီးလူစုကွဲကုန်ပြီးတစောင်းတိုင်းပွဲကြည့်ရမှပြန်လာတော့လူအချို့သာကြံတော်သည်သူကအိမ်တဲအိမ်ကိုရွေးထားသည်ခြံဝင်းကလေးတွေကအိမ်တဲအိမ်တစ်ပင်တွေအုံအုံဆိုင်းဆိုင်းရှိသဖြင့်အကာအကွယ်ကောင်းကောင်းရသည်တခြားအိမ်တွေနှင့်လည်းနည်းနည်းလှမ်းသည်အဆင်ပြေဆုံးအချက်ကအိမ်ထဲမှာလူတယောက်မျှမရှိခြင်းပဲထိုအိမ်မှမိသားစုထွက်အလာတွင်သူ့ဘေးမှမရောက်မလဲလိုက်ရင်ပြောတန်ဆိုတန်နားထောင်ခဲ့သည်ထိုအိမ်ကလူများသည်မြို့ထဲမှတစောင်းတိုင်းပွဲရှောက်ကြည့်ကြမည်ပြီးတော့မြို့ထဲမှအိမ်မည်အိမ်ပြန်လာကြမည်မဟုတ်အေးအေးဆေးဆေးဖောက်ဝင်ယုံသွားလူရှင်းအောင်ဆောင်သည်နှစ်နာရီကျော်မှပင်လူချေတိတ်သွား၏တစ်ပင်ရိတ်များကိုအကာအကွယ်ယူပြီးချံဝန်းတဲ့ဝင်သည်အိမ်နာကိုအသာကတ်သည်အိမ်ရှိတကားကိုတော့ခတ်ထား၏တော့ကဖွင့်ဖို့မလွယ်ပြီးတော့အိမ်ရှိဆိုတော့လူမြင်နိုင်သည်အိမ်ဘေးကိုကြွေလာခဲ့သည်ပရင်းပေါက်တွေအခြေအနေကိုကြည့်သည်တိတ်မလွယ်အိမ်ကတစ်ကောင်းဝါးကောင်းတွေနဲ့စောက်ထားသဖြင့်ခိုင်ခန့်သည်နောက်ဖေးဘက်လှည့်ခဲ့ပြန်သည်နောက်ဖေးတကားပေါက်၏အခြေအနေကိုကြည့်သည်တကားကမူလတကားမဟုတ်အသစ်ပြန်ပြန်ထားခြင်းဖြစ်သည်ဟာခွက်ပြော့ခွက်တွေရှိနေသည်နိုင်ဝက်လောက်နီးမျိုးစုံသုံးပြီးကြိုးစားကြည့်ရာတကားပွင့်သွားသည်အိမ်ထဲသို့ဝင်လိုက်သည်အေးအေးဆေးဆေးကိုချက်ရာပစ္စည်းတွေရွေးယူယုံသာရှိတော်သည်ကြည့်ရတာအဖိုးတန်ပစ္စည်းတွေရှိမည်အိမ်မျိုးကံကောင်းလျင်အတွင်းပစ္စည်းတွေတောင်ရနိုင်သည်သူစိတ်ကူးဖြင့်ရွေးချယ်ကြည့်သည်ဝမ်းကျင်းချင်းဖြင့်အလုပ်ဖြစ်မည်ပစ္စည်းတိုင်ကက်နာ၏ကက်ဆက်မိဘူးစပွဲတင်ပန်ကဒီထက်ပိုပြီးအဆင်ပြေနိုင်တာကရွှေတယ်လက်ဝတ်ရရနာနှင့်ငွေသားအိတ်ခန်းထဲဝင်းမွေဖို့ဆုံးဖြတ်လိုက်သည်အိတ်ခန်းတကားကိုလည်းတော့ခတ်သွားသည်တို့ရရင်တော့ကအကောင်းစားမဟုတ်နေနေပါပါကလိလယုံဖြင့်ပွင့်သွားသည်အိတ်ခန်းထဲဝင်သည်လက်နှိပ်တက်ပြီးအသေးစားကလေးကိုထုတ်လိုက်သည်လက်နှိပ်တက်ပြီးဖြင့်ဝေ့ကြည့်သည်ဂရင်ချေရင်မှဗီရိုတော့ခတ်ထားပုံမရဗီရိုကိုအသာဆွဲဖွင့်သည်
အထဲမှာအဝတ်အစားတွေကြီးအံဆွဲနှလုံးကိုဆွဲဖွင့်သည်စာရွက်စာရမ်းတွေနည်းနည်းတော့စိတ်ပြတ်သွားသည်ဘာပဲဖြစ်ဖြစ်ရှိကိုရှိရမည်ဟုတွေးလိုက်ပြန်သည်လက်နှိပ်တမိဖြင့်ဟိုဟိုဒီဒီထိုးကြည့်သည်အခန်းထောက်မှာကျွန်းတစ်တာကလေးတစ်လုံးအာမခံတော့ဖြင့်တော့ခတ်ထားသည်ကျင်းသေးပြီဒါပဲဖြစ်ရမည်တစ်တာလိုက်မှသွားလျင်ကောင်းမလားဖွင့်ပြီးအထဲကပစ္စည်းကိုထုတ်ယူလျင်ကောင်းမလားတစ်တာလိုက်ယူသွားလျင်လမ်းမှာသူများတွေမတင်ကားစရာဖြစ်နိုင်သည်ပြီးတော့တစ်တာတွေကပစ္စည်းကသူလိုချင်တာမဟုတ်ဘဲစာချုပ်စာရန်တွေဘာတွေဖြစ်နေလျင်အလကားဖြစ်နေမည်အချိန်လေးရသဖြင့်ဖွင့်ကြည့်မည်ဟုစိတ်ကူးလိုက်သည်စိတ်ချလက်ချလုံနိုင်အောင်အခန်းတကားကိုအตาကလေးစေလိုက်သည်6အတန်တတန်ကြားရသည်သူထိတ်ခင်းနေဖြစ်သွား၏တကားချက်ကျသွားသည်အတန်တကားကိုဆွဲဖွင့်ကြည့်သည်မရသူခေါင်းနှပန်းကြည့်သွား၏သွားပြီအခန်းထဲမှာပိတ်မိနေပြီတစ်တာကိုဖွင့်ဖို့တော့တတိမရတော့တကားကိုနှဲ့ပြီးဖွင့်ကြည့်သည်မရခိုင်လိုက်တဲ့တကားထပ်ပေါက်များရှိမလားဟုလက်နှိပ်တမီးနှင့်ဟိုဟိုဒီဒီထိုးကြည့်သည်ပရင်ပေါက်လည်းမရှိအခန်းနေရန်ကိုကြော်ထွက်ရအောင်ကလည်းတန်စကားနှစ်ထပ်နှင့်အခိုင်ခန့်ကာရန်ထားသည်သူဇောချွေးတွေပြန်လာ၏မင်းထွက်လို့မရဘူးပေါ့ရတာပေါ့ကွာဘယ်လိုထွက်လာရလဲဟာမင်းတို့တော့မစဉ်းစားမိဘူးမဟုတ်လားငါလဲရုတ်တရက်မှုလန့်ဖြတ်ပြီးထူပူသွားလို့မစဉ်းစားမိတာရှင်းရှင်းလေးပဲကွာချက်ချသွားတဲ့ကလန်ကအတွင်းဘက်ကဟာပဲအဲ့ဒါကိုသတိမထားလိုက်မိတာနောက်မှငါနဲ့ကြောင်လိုက်တုံးလိုက်တာလို့သတိရပြီးချက်ကိုဆွဲဖွင့်ပြီးထွက်လာရတာပေါ့အေးဟာဟုတ်သားပဲဒီကိုတော့ဘာချိန်ကခေါင်းတငိမ့်ငိမ့်လို့ပြောရင်းအဲ့ဒါပဲကွာလူဆိုတာတစ်ခါတစ်ခါကြောင်တတ်တယ်မတော်တခိုးဆိုတဲ့ကောင်တွေကအိမ်အပြင်ကနေအတွင်းကိုဖောက်ထွင်းဖို့သာစိတ်ဝင်စားတာအခိုင်အခန့်ပိတ်ထားတဲ့တကားတွေကိုခက်ခက်ခဲခဲအပြင်ကနေဖွင့်ဖို့သာစိတ်ကူးထားကြတာကိုအထဲကနေအပြင်ကိုအလွယ်တကူထွက်လို့ရတာကိုမေ့မေ့နေတတ်တယ်။မတို့အလုပ်ကလည်းသူများတွေနဲ့ပြောင်းပြန်ကိုဟာဒါနဲ့နေစမ်းမအောင်လေကားရမင်းတစ်တာကောရခဲ့လားဘယ်ရမလဲကွာတကားဖွင့်လို့ရတာနဲ့ဝမ်းသာအားရပြေးထွက်လာမိတာဘာပစ္စည်းမှယူခဲ့ဖို့တတိမရဘူး။ဒါမှတကယ်ကြောင်းတာဒါကြောင့်လည်းမင်းကိုကြောင်းလင်းလေကားလို့ခေါ်တာပဲ။ဩဇန်ဒီကလည်းသူ့အတွေ့အကြုံကိုပြောပြပြန်သည်။သူသည်ဩဇန်မွေးများကဲ့သို့ဤချင်းချင်းရှုပ်ထွေးထွေးဖြစ်နေသောသပင်များကိုတပြစ်ပြစ်ကုတ်ဖွာရင်းငါလုကဟန်တယ်ကွာ။တိတ်ဝေးဝေးလန်လန်သွားနေစရာမလိုဘူး။ကိုရက်ွက်သေးတွင်လှည့်ပြီးအလုတ်ဖြစ်နေတာကွာ။လူတွေကမရေးမိဘူးလား။ဘယ်ရေးမိမလဲ။ငါကတကိုယ်တည်းလူပြိုကြီးတယောက်စကားနဲ့တည်းနိုင်ပိုင်နေတတ်တယ်ပေါ့ကွာကျမ်းမာကြီးကြောင့်ဆေးပင်ဆင်ယူပြီးအငိမ့်စားလုပ်နေတယ်ပေါ့တခါတလေကျမ်းမာရွှေပွဲစားစိန်ပွဲစားဖြစ်ကြုံတို့လုပ်တယ်ပေါ့မင်းပုံစံကိုယုံရောယုံကြရလားကွာယုံတာပေါ့ကွာငါကအဲ့ဒီတုန်းကအခုလိုပုံမှမဟုတ်ပဲတတနာနာကွာရက်ွက်တဲ့ကငါ့ကိုလူကြီးလူကောင်းဆိုပြီးလေးစားကြတယ်ငါကဘလောက်ပြီးရင်လဲဆိုရင်တဖက်အိမ်မှာနေတဲ့လူတောင်မရိပ်မိဘူးရေစရာတော့အကောင်းသားငါ့ကိုဘလောက်ယုံကြည်ကြတယ်လဲဆိုတော့ရက်ွက်တာရေးနာရေးအသင်အမှုဆောင်ထဲမှာတော့ထဲ့မလို့ပြောကြသေးတယ်အမေဒါတော့ငါကရက်ွက်ထဲရောက်တာသိမကြသေးလို့တဲ့သူတို့ကအသင်ရဲ့အရေးပါတဲ့နေရာပေးချင်တာဆိုပဲဟာအေးကွာငါလဲကျမ်းမာရေးမကောင်းလို့ပါဆိုပြီးတော်တော်ညင်းယူရတယ်ငါကလူချီတိတ်မှရုပ်ဖြက်ပြီးထွက်တာကိုကိုရက်ွက်သေးကအိမ်တွေဆိုတော့ဘလို့ဝင်ရင်ရမယ်ဆိုတာကြိုသိနေပြီသားပေါ့အတော်ဟန်ကြတယ်ဟေ့ခဏခဏတော့လို့လို့မဖြစ်ဘူးပေါ့တလတစ်ခါနှစ်လတစ်ခါလောက်တချီကောင်းလေးတွေစော်ရတာပေါ့အဲဒီနေ့တော့ဖြစ်ရမယ်လေငါတို့တွေဟာဒီနေ့တော့ဆိုတာမျိုးနဲ့ကြုံရတာကြီးပါပဲမင်းအလိန်ပေါ်သွားရောဆိုပါတော့ဘယ်ဟုတ်မလဲငါကညလူချီတိတ်တဲ့အချိန်အလုတ်လုပ်ဖို့အသားကလေးထွက်လာခဲ့ရော
အရင်ကအလုံးမဖြစ်ဘူးကွာရက်ွက်ထဲမှာအတုဘတစ်ခုရှိတော့လူကတိတ်မပြတ်ချင်ဘူးဒါနဲ့ငါလဲလက်လျှော့ပြီးအိမ်ပြန်လာတော့လာလာငါအိမ်ထဲကပစ္စည်းတွေကိုတကောင်ကဝင်ပြီးအကုန်မှတ်သွားတာပဲဟေးဘာတူလဲဟိုဘက်အိမ်ကအကောင်ပေါ်ကွာသူကလည်းငါလိုကောင်မျိုးပဲငါအိမ်ကိုဒီကောင်ချောင်းနေတာကြာပြီထင်တယ်ငါအကြောင်းကိုလည်းသိနေဟန်တူတယ်ဒါကြောင့်တချီကောင်ကြံသွားတာပေါ့မင်းခံလိုက်ရတာနားတကွာနာရမမခံချိမခံတာကိုနာရဒီကောင်ကဟိုဘက်အိမ်ကနေငါ့ကိုအမျိုးမျိုးမခံချင်အောင်စတယ်ကွာအဆိုးဆုံးကတော့ငါစီကခိုးထားတဲ့ရေဒီယိုကြီးကိုအကျယ်ကြီးဖွင့်ဖွင့်ပြတာပဲကွာဟာဒါဆိုမင်းစီကခိုးရပါပစ္စည်းဒီကောင်စီမှာတတ်တည်ခံရှိနေတာပဲရက်ွက်ကောင်စီလူကြီးတွေခေါ်ပြီးဝင်ဖမ်းပေါ့ကွာရက်ွက်ကမင်းကိုယုံပြီးသားပဲဘယ်ဖြစ်မလဲကွာအဲ့ဒီရေဒီယိုဆိုတာလေငါတခြားအိမ်ကခိုးထားတာကွာအပြင်ထုတ်ရောင်းဖို့ဟာအခွင့်မသာသေးလို့ပဲအဲ့ဒါတော့ဖော်လိုက်ရင်မိကိုကြွက်လျှောက်လိုက်ပြီးငါပါခံရမှာပေါ့အဲ့ဒါပဲကွာကိုကကျူးရင်ကို့ဒူတောင်မယုံရဘူးဆိုတာတကူတော့ဘာကြံကဝင်ပြောသည်ထိုခါကြွက်ဆုပ်ကကျုပ်ကတော့ဗျာကိုကကျူးရင်ကို့လက်တောင်မယုံရဘူးလို့သာပြောချင်တော်တာပဲဟုဆိုလိုက်လေသည်ကြွက်ဆုပ်သည်ပင်ပင်တည်တည်ကွေးကွေးလေးဖြစ်၏ဤဒီကပင်သူ့အားကန်တရားကလုတ်ကင်စားတော့နိုင်အောင်ဖန်တီးပေးထားသလိုဖြစ်နေ၏အကြောင်းကလူတယောက်ဘလို့မှမဝယ်နိုင်ဟုစိတ်ချလောက်သောအပေါက်တပေါက်ကိုသူကဝယ်နိုင်သည်ကလေးတယောက်ဤလက်တောင်မှနှိုက်လို့မရဟုထင်ရသောအပေါက်ကိုသူ့လက်ဖြင့်ရအောင်နှိုက်နိုင်သည်သူ့အယိုးအစစ်များထူးခြားစွာပျော့ပြောင်းနေသောကြောင့်ဖြစ်လေသည်သူကလျင်လဲလျင်သည်မပိုင်ရင်မလုပ်လုပ်ရင်လည်းထွက်ပေါက်ကိုအရင်ရှာထားသည်သူအလုပ်လုပ်ရင်ပြပြီးရှိပြီးလွတ်လွတ်ကျွကျွအောင်မြင်သည်ကများသည်ကျွက်လိုပင်အပေါက်ရှာကောင်းသဖြင့်ဒီနာမည်တွင်နေခြင်းဖြစ်၏သူယနေ့ရွေးချယ်ထားသောအိမ်ကအပြိုကြီးတယောက်ထဲနေသောအိမ်ဖြစ်သည်ရက်ပေါင်းများစွာကြိုတင်စနေနာအကွက်ချထားချက်အရာအပြိုကြီးသည်အသက်45နှစ်လောက်ရှိပြီးဘာအလုံးမှမလုပ်ပဲထိုင်စားနေနိုင်လောက်အောင်အတွင်းပစ္စည်းတွေရှိသည်ထိုပစ္စည်းတွေကိုလူတွေမရိပ်မိအောင်တူတူတိတ်တိတ်ထားသည်ထားပုံတူပုံကပညာပါ၏အဝတ်အစားအဟောင်းအစုပ်တွေကြားထဲတွင်ရွှေတွေတွေကိုညှက်ထည့်ပြီးထမိန်အစုပ်တွေထည့်ဖြင့်ထုတ်၍ကဒင်းအောက်မှထားသည်ဘယ်သူကမှအဖိုးတန်ပစ္စည်းဟုထင်မိမည်မဟုတ်ကျဆုပ်ကတော့ဒါကိုသိနေသည်အပြိုကြီးစီမှာပစ္စည်းပောင်ပူးသောမိမတယောက်စီကသတင်းရထားခြင်းဖြစ်၏ရွှေဆုပ်သည်အိမ်အောက်သို့ကြိုကြိုတင်တင်ရောက်နှင့်နေသည်သူ့အကြံကတိတ်ပိုင်းပင်ကတင်းအောင်နှင့်တက်တဲ့ကျမ်းပြင်နှင့်ကက်လျက်ရှိသောပြင်တစ်ချက်ကိုဟယုံအသာလေးခွာမည်ပြီးတော့လက်ကိုအသာကလေးရှူမည်အဖျားမှာရိတ်လိုကောက်ထားသောတန်ချောင်းရှိကလေးနှင့်အထုပ်ကိုစမ်းပြီးဆွဲယူမည်ဓာဖြင့်ခွဲ၍အထဲကရွှေတွေတွေကိုကဲ့ယူမည်ပြီးတော့အထုပ်ကိုပြန်ထားခဲ့မည်မိမကြီးအထုပ်ကိုမဖြေမချင်းအခိုးခံရကြောင်းသိရမည်မဟုတ်ပြီးတော့ဒီကိစ္စမှာအိမ်သေးတောင်ဝင်စရာမလိုမိမကြီးကတော်တော်နှင့်မအိတ်အခန်းထဲဝင်လိုက်အပြင်ထွက်လိုက်လုံနေသည်တခါကျတော့အခန်းထဲကအတန်ထွက်လာသည်မင်းသိဆိုးနေကွယ်ကျဆုပ်အခုံးတွန့်လိုက်မိသည်ဒီအပြိုကြီးဘလို့ဖြစ်နေပြီလဲမင်းကိုကျွေးမွေးပြုစုရတာအလကားပဲဘာမှကူညီပေါ်မရဘူးအိတ်လိုက်စားလိုက်ဟွန်းဒီကြားတယ်ချမ်းမြင်ပေါ်တော့တစုံတစ်ခုပုတ်ခင်းနဲ့ပြုတ်ကြတန်ကြာသည်ပြီးတော့ညောင်းဆိုတော့အော်တန်ကြာရည်ဟဲ့ပူစီဘယ်သွားဝင်လို့လဲလာလာမီမီကျဆုပ်မရေမီအောင်တတိထားနေလိုက်သည်ခဏကြာတော့မိမကြီးအိမ်ရှိကန်းထွက်သွား၏ဖယားရှိကိုယ်တန်ကြားရသည်5မိနစ်10မိနစ်တော့အချိန်ရမည်ပြင်ကားကိုအသာကလေးဟသည်တန်တူရင်းငယ်ကိုကျိတ်ပြီးခက်မြင်းမြင်းဆွဲရသည်ကျွတ်ခနဲခတ်အုပ်အုပ်မြည်ပြီးအနေငယ်ဟသွားသည်ရှားလောက်ပြီးလက်ဝါးရှူကြည့်သည်ရသည်လက်ဝါးအရင်ပိုင်းကတက်နေသည်က
ိစ္စမရှိဒါတော့နည်းနည်းချင်းနှဲ့သွင်းလို့ရသည်မိမကြီးအခန်းထဲပြန်ဝင်လာသည်ကြွဆုပ်ငြိမ့်နေလိုက်သည်မိမကြီးကအတော်ကြာအောင်အိတ်မပြောသေးခရင်ပေါ်မှာဟိုဟိုတီတီလှိမ့်နေပုံရသည်အတော်ကြာတော့မှငြိမ့်သွားသည်ကြွဆုပ်ကနားကိုအစွမ်းကုန်ဆွန့်လိုက်သည်အသက်ရှူသံခက်မှန်မှန်ကြားရသည်အိပ်ပျော်နေပြီတေချောင်းနိုင်ဝက်လောက်စိတ်ရှိရှိဆောင်းလိုက်သည်အသက်ရှူသံကိုခန့်မှန်းကြည့်ရာကောင်းကောင်းအိမ်မောကျနေပြီဖြစ်ကြောင်းသိရသည်အလုဆလို့ရပြီကျဆုပ်သည်ဟနေသောပြင်ပြားချာသို့လက်ရှူလိုက်သည်တဖြည်းဖြည်းနှဲ့သည်လက်ဖဝါဝင်သွားပြီအထုပ်ရှိရာနှင့်လန့်လေအုံးမီတင်သည်တန်ချောင်းကိုတုံးရမလားလက်နှင့်အရင်ဆန်းကြည့်အုံးမီလက်ကိုနည်းနည်းထပ်သွင်းပြီးဆန်းလိုက်သည်အရာဝတ္ထုတစ်ခုကိုဆန်းမိ၏ပါပါလေပြောင်းကနေအပံမြည်သွားသည်သူ့လက်ကိုအရာတစ်ခုခုကပြင်းထန်စွာညှက်ထားလိုက်သည်အာသူမအောင်နိုင်ပဲအော်မိသည်သူ့လက်ကကြက်ထောင်ကြောက်မှမိနေပြီဟဲ့ဟဲ့မိမကြီးနိုးလာပြီကြွက်စုပ်ကအတန်မထွက်အောင်နှကန်းကိုဖိကြိုက်ပြီးလက်ကိုပြန်ဆွဲထုတ်သည်မယကြွက်ထောင်ကြောက်ကသူ့လက်ကိုညက်လျက်သားအပေါက်မှာကန့်လန့်ခံနေသည်ထောင်ကြောက်ဤတန်ဆူးတွေကသူ့လက်ဖွားထဲသို့ညှို့ဝင်နေသည်အသေးခိုက်အောင်နာလာသဖြင့်ကျွတ်ခနဲအတန်ထွက်သွားသည်မိမကြီးကဂရင်းအောက်ကိုငုံကြည့်ပြီးလက်နှိပ်တက်ပြီးနှင့်ထိုးကြည့်ဟန်တူသည်ညင်သွား၏ဟဲ့အမလေးဘာကြည့်လဲကျွတ်ဆုပ်ကလက်ကိုအတင်းယုံသည်ကြံလက်တစ်ဖက်ကလည်းဘလို့မှကုလို့မရယုံလေတန်ဆူးတွေကနှုတ်ဝင်လေဖြင့်မခံမရက်နိုင်အောင်နားလာသည်တရေမိမကြီးကအထစ်ထစ်ငုံငုံကျွတ်ဆုပ်ကတရေမဟုတ်ဘူးဗျလူဗျလူအမလေးနားတယ်ဗျဖြုတ်ပေးပါဗျမဖြုတ်ရဲပါဘူးမတက်နိုင်တော့နားလှပြီကြွထောင်ကြောက်ကနေလွတ်ဖို့သာလောလောဆယ်အရေးကြီးနေသဖြင့်ဒါဆိုတခြားလူတွေခေါ်လိုက်ပါဗျခေါ်ပါဗျမြန်မြန်မိမကြီးကလည်းအကြောက်လွန်ပြီးကြောင်ကြံန်းဖြစ်နေပုံရသည်မော့အောင်နိုင်တော့ပဲကျန်းပေါ်မှာခုံးနေသည်ထို့ကြောင့်ကြွဆုပ်မနေသာသူ့ဘာသာသူအော်ရတော့သည်လာကြပါဗျို့ကဲတော့မူကြပါတခိုးပြို့တခိုးအတန်ကုန်ဟစ်သည်လက်ကလည်းတစစ်စစ်အယမ်းနာနေပြီတခိုးပြို့တခိုးကိုမြင်မြန်လာပါလူတွေဝိုင်းလာသည်အတန်တွေစူညမ်းနေသည်ဟဲ့ဘယ်မှာလဲတခိုးဒီမှာဗျအိမ်အောင်မှာအမလေးဗျနာလှပါပြီမြင်မြန်လာပါဗျလက်နေတမီးရောင်နေသူ့အပေါ်ကျလာသည်ကျွန်တော်ပဲဗျတခိုးတခိုးကိုယ်တိုင်ကသူ့ကိုယ်သူပြန်ဩပြီးဖော်နေသဖြင့်လူတွေကြောင်းနေသည်လာပါဗျာမြ мян ဖြုတ်ပေးပါဒီမှာသေးတော့မယ်လာဖမ်းကြပါဗျာအမလေးဗျာကျဆုကရှုံမဲ့ပြီးခုနတန်ချီအော်လိုက်သည်အဲ့ဒါပါပဲဗျာဒါကြောင့်ကျုပ်ကကိုကကျူးရင်ကိုလက်တော်မယုံရဘူးလို့ပြောတာပေါ့ခုဆိုပြီးကျွတ်ထောင်ချောက်ညက်ထားသည့်တန်ချောက်အကျော်လိုဆိုင်ကကွိကွိကောက်ကောက်လေးဖြစ်နေသောသူ့လက်ကလေးကိုကြည့်၍ပြောလိုက်သည်ထိုအချိန်မှာပင်ဟေးဘသူတွေလဲကွာစကားများနေတာနာကျင်လို့လားအဲ့ချင်းကွာအဲ့ချင်းလှမ်းអော်လိုက်တော့တာဝန်ကျအဆောင်ဤအတန်ကိုကြားရသည်သူတို့အုပ်စုလဲကြပြကြရကိုနေရကိုသွားပြီးကွကွေးလေးတွေလဲအိတ်လိုက်ကြရသည်အတန်ကြာတော့ခါရေဘက်အချင်းစခန်းတစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွား၏မနှက်ကြလျင်အစောကြီးထပြီးကြောက်ထုစခန်းမှာမိမိတို့ကျူးလွန်ခဲ့သောပြစ်မှုများအတွက်ချွေးဖြင့်ပြန်လဲပေးဆက်ကြရပါယုံမည်ကျေးဇူးအမောစရာစာအုပ်1989ဒီဇင်ဘာမင်းလူနေပူမိုးရွာပြပါပြီကျေးဇူးတင်ပါတယ်